မင်္ဂလာပါအောက်တိုဘာ၁ရက်နေ့ည၉နာရီအချိန်ထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်စိုးသူအောင်ပါနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတတို့ကိုအလုံးနဲ့ထောင်တန်း၃နှစ်ချမှတ်ထားတဲ့အမှုအယူခံကိုခရိုင်ရုံးကပယ်ချခဲ့ပါတယ်အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့စစ်ဘေးရှောင်တွေကိုကုကီအမျိုးသမီးအဖွဲ့ကအခြေခံစားတောက်ကုန်တွေကူညီတဲ့သတင်းနဲ့ရွှေဘုံမှာမီတာကအတင်းအကျပ်ကောက်ခံနေတဲ့လျှက်စစ်မီတာရုံးမိုင်းခွဲခံရတဲ့ဖြစ်စဉ်တွေကိုပါတင်ဆက်ပေးဖို့ရှိနေပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်သမရဝင်းမြင့်နဲ့ပြည်ထောင်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးမင်းသူတို့အပေါ်အလုံးနဲ့ထောင်တန်း၃နှစ်ချမှတ်ခဲ့တဲ့ပုံမှန်130ကကြီအမှုအယူခံမှာခရိုင်အဆင့်မှာပယ်ချခံရတဲ့အတွက်တိုင်းအဆင့်ကိုထပ်တက်မယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းစီကသိရပါတယ်။နှစ်ခုလုံးကိုချက်ချင်းပဲပယ်ချလိုက်တယ်။ချက်ချင်းခရိုင်ရုံးကိုအယူခံတက်တယ်ပယ်တယ်လို့သူကပြောပါတယ်စက်တင်ဘာ22ရက်ကဝင်ကြီးဦးမင်းသူအတွက်အယူခံတက်ခဲ့ပြီးစက်တင်ဘာ21ရက်မှာအတိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတတို့အတွက်အယူခံတက်ရမှာပြည်မနာခရိုင်တရားရုံးကပယ်ချလိုက်တဲ့အတွက်လာမယ့်နှစ်ပတ်အတွင်းမန္တလေးတိုင်းတရားလွှတ်တော်ကိုအယူခံဆက်တက်ဖို့ရှိကြောင်းတရားရုံးနဲ့နှိစက်သူကပြောပါတယ်ဆွဆွဲခံရသူ3ယောက်ဟာပြီးခဲ့တဲ့2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမှတ်လောဩဇာလွှမ်းမိုးတယ်ဆိုတဲ့ဆွဆွဲချက်နဲ့ပတ်သက်ပြီးတော့ဇဘူသီရီမြို့နယ်သွဲဖက်တရားသူကြီးဦးမမောင်ခင်ကတယောက်ကိုအလုံးနဲ့ထောင်တန်း၃နှစ်စီကြာခံစေဖို့စက်တင်ဘာ၂ရက်နေ့ကအမိန့်ချခဲ့တာပါပြီးခဲ့တဲ့စက်တင်ဘာ29ရက်ကနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အပါအဝင်၅ယောက်ကိုမြန်မာနိုင်ငံလွှတ်ဝတ်အဥပဒေပုံမှန်31ကားငယ်နဲ့ထောင်တန်း3နှစ်စီချမှတ်ခဲ့တဲ့အမှုကိုလည်းမန္တလေးတိုင်းဒေသကြီးတရားလွှတ်တော်ကိုအယူခံဆက်တက်ဖို့ရှိကြောင်းတရားရုံးနဲ့နှိစက်တဲ့အတိုင်းအဝိုင်းစီကသိရပါဗျ။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်အနေနဲ့လက်ရှိမှာတော့အမှုပေါင်း12မှုအတွက်ထောင်တန်း23နှစ်ချမှတ်ခံရပြီးအာဂတိနဲ့ဆွဆွဲထားတဲ့အမှု9မှုကိုနေပြီးတော့အချုပ်ထောင်တွင်းကနေပြီးဆက်လက်တရားရင်ဆိုင်နေရအောင်မှလည်းဖြစ်ပါတယ်ခင်ဗျာ။ဆလဘီအိန္ဒိယမြန်မာနယ်စပ်မဏိပူရပြည်နယ်မှာရှိတဲ့စစ်ဘေးရှောင်တွေအတွက်စက်တင်ဘာ30ရက်ကအခြေခံစားသောက်ကုန်တွေထောက်ပံ့ကူညီခဲ့ကြောင်းကုကီအမျိုးသမီးများဆိုင်ရာလူအခွင့်အရေးအစီအယုံ KWHR ကသိရပါဗျ။ကုကီအမျိုးသမီးများဆိုင်ရာလူအခွင့်အရေးအစီအယုံ KWHR ကနယ်စပ်ကြီးရွာ၄ရွာမှာခိုးလုံနေတဲ့စစ်ဘေးရှောင်အင်ဂျီ260ကိုစီစာကျက်သွန်နီကျက်သွန်ဖြူအာလူငါးတတာဘူးပေးရစာအပြင်အခြေခံစေဝါးတွေကူညီပေးခဲ့ကြောင်းသိရပါတယ်စစ်ဘေးရှောင်တွေမှာလုံခြုံရေးစားဝတ်နေရတဲ့အတွက်အခက်အခဲတွေရှိပါတယ်မကြခင်ရောက်တော့မဲ့စောင်းရသူကိုကြော်ဖြတ်ဖို့အတွက်လိုအပ်ချက်တွေအများကြီးရှိနေပါတယ်လို့ KWHR ကိုအထွေထွေအတွင်းရေးမှူးကမျိုးစိမကိုပြောပါတယ်စစ်ဘေးရှောင်တွေကအိန္ဒိယအစိုးရမဏိပူရအစိုးရနဲ့လုံခြုံရေးတပ်တွေရဲ့ဖမ်းဆီးခံရနိုင်၍ရွာလေးတွေမှာခိုးလုံနေထိုင်ရတဲ့အတွက်အလောက်ကရရှိမှုအခွင့်အလန်းလည်းမရှိဘူးလို့သိရပါတယ်။လာမယ့်ဆောင်းရသည်မှာအေးအေးတန်ခံနိုင်ဖို့နဲ့လုံခြုံတဲ့အမိုးအကတွေပါရှိတဲ့နေအိမ်တွေလိုအပ်သလိုတက်ကြီးရွယ်ဝင်တဲ့ကလေးတွေအတွက်အနွေးဒယ်တွေလည်းလိုအပ်နေတယ်လို့ဆိုပါတယ်။အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့စစ်ဘေးရှောင်တွေဟာစားနပ်ရိက္ခာအတွက်ဒေသအတွင်းမှာရှိတဲ့ဘာသာရေးနဲ့အရက်ဖတ်အဖွဲ့အစည်းတွေစေတနာရှင်တွေကအခအားလော်စွာထောက်ပံ့ကူညီခြင်းတွေရှိပေမဲ့လုံလောက်မှုမရှိတာကြောင့်ကျမ်းမာရေးနဲ့ပညာရေးမှာအခက်အခဲမျိုးစုံနဲ့ကြုံတွေ့နေရကြောင်းသိရပါဗျ။စကိုင်းတန်းဒေသကြီးရွှေဘိုခရိုင်ရွှေဘိုမြို့နယ်မှာပြည်သူတွေစီကမီတာကားတွေကိုအတင်းအကျပ်လိုက်လံကောက်ခံနေတဲ့လျှက်စစ်မီတာရုံးကိုမိုင်းခွဲတိုက်ခိုက်ခဲ့ကြောင်း Blackwood PDS စီကသိရပါဗျ။ရွှေဘိုမြို့နယ်အမှတ်3ရပ်ကွက်ဘူကုန်းမှာရှိတဲ့လျှက်စစ်မီတာရုံးကိုအောက်တိုဘာ1ရက်နေ့ဒီကနေ့နနက်6နာရီအချိန်မှာကာကွယ်ရေးတပ်ဖွဲ့ကမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီကောင်တွေကစစ်ကောင်စီအလို့ကြမီတာကားတွေကိုအတင်းအကျပ်ကောက်ခံနေလို့သတိပေးထားတယ်။သတိပေးလို့ကိုမရတဲ့အတွက်ကိုဖောက်ခွဲတိုက်ခိုက်လိုက်တာလူမရှိတဲ့အချိန်မှာတိုက်ခိုက်ခဲ့တာဖြစ်ပါတယ်လို့ဘလတ်ဟူ PDF တာဝန်ရှိသူကမျိုးစိမကိုပြောပါတယ်။အဆိုပါတိုက်ခိုက်မှုမှာလျှက်စစ်မီတာရုံအဆောက်အုံအတွင်းမှာရှိတဲ့အမိုးတွေရှောက်လန်းတစ်လျှောက်မှာရှိတဲ့ကွန်ကရစ်တိုင်တွေနဲ့သွတ်မိုးတွေထိခိုက်ပျက်စီးမှုရှိခဲ့ကြောင်းကာကွယ်ရေးတပ်ဖွဲ့စီကသိရပါတယ်။အခုဖောက်ခွဲတိုက်ခိုက်မှုဟာသတိပေးတဲ့အနေနဲ့သာလှုပ်ဆောင်ခဲ့တာဖြစ်ပြီးနောက်မှာလျှက်စစ်မီတာကားတွေကိုပြည်သူတွေစီကအတင်းအကျပ်ကောက်ခံနေတဲ့မီတာရုံးဝန်ထမ်းတွေကိုပါတိုက်ခိုက်သွားမယ်လို့ကာကွယ်ရေးတပ်ဖွဲ့ကဆိုပါတယ်။စကိုင်းတန်းပြည်ကြီးရွှေဘုံမြို့နယ်အတွင်မှာစစ်ကောင်စီတပ်က
စခန်း၅ခုနဲ့အထိုင်ချတဆွဲထားပြီးအနီးတဝိုက်မှာရှိတဲ့ကျွာတွေကိုစစ်ကြောင်းထိုးမှုတွေခက်ဆစ်ဆိတ်လှုပ်ဆောင်လျက်ရှိကြောင်းလည်းဒေသခံတွေစီကနေသိရပါတယ်ခင်ဗျ။ဒီတစ်ခါမှာတော့နိုင်ငံတကာသတင်းတွေဘက်ကိုတွားရအောင်ပါ။ကျွန်းစုနိုင်ငံတွေဟာအင်အားကြီးနိုင်ငံတွေရဲ့ကစားပွဲမှာနေရုံလေးတွေမဖြစ်တင်ကြောင်းတရုတ်ကပြောကြားတဲ့သတင်းကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်။မကြသေးမီကပြုတ်လုခဲ့တဲ့ Pacific ခေါင်းဆောင်များနဲ့ထေသည့်အစည်းအဝေးမှာ American သမ္မတ Joe Biden က Pacific ကျွန်းစုတွေအတွက်ရန်ပုံငွေအသက်ဒေါ်လာတန်$810ကိုထောက်ပံ့ဖို့ကြေညာခဲ့ပြီး Pacific ကျွန်းနိုင်ငံတွေဟာအင်အားကြီးနိုင်ငံတွေရဲ့ကစားပွဲမှာနေရုံလေးတွေမဖြစ်တဲ့ကြောင်းတရုတ်ကပြောဆိုလိုက်ပါတယ်။ American သမ္မတ Joe Biden ကတရုတ်ဟာမဟာဗျူဟာကျပေမဲ့လူဦးရေကျဲပါတဲ့ဒေသတခုနဲ့ပုံမနီးကပ်စွာပူးပေါင်းဆောင်ရွက်သွားမယ်လို့ Washington မှာပထမဆုံးအကြိမ်ကျင်းပတဲ့Pacific ကျွန်းစုခေါင်းဆောင်များနဲ့ထေသည့်အစည်းအဝေးမှာပြောကြားခဲ့ပြီးကျွန်းစုများအတွက်ရန်ပုံငွေဒေါ်လာတန်း810ထည့်ဝင်ထူထောင်မဲ့အကြောင်းကြေညာခဲ့ပါတယ်။နိုင်ငံခေါင်းဆောင်တို့မဟုတ်အစိုးရအကြီးတန်းအရာရှိ12ဦးအပါအဝင်တောင် Pacific ဒေသမှခေါင်းဆောင်များအားမဲခွန်ပြောကြားရာမှာဘိုင်ဒန်ကမိမိတို့ရဲ့တည်မြဲတဲ့ဂရုကိုယ်ကိုပြသလိုကြောင်းကြာတာပရင်းတွေကထည့်သွင်းပြောကြားခဲ့ပါတယ်။ American ရဲ့လုံခြုံရေးကုန်ကုန်ပြောရရင်ကဘာကြီးရဲ့လုံခြုံရေးကလူကြီးမင်းတို့ရဲ့ဒေသလုံခြုံရေးအပေါ်မှာမူတည်နေပါတယ်လို့၎င်းကဆိုပါတယ်အာရှမှာတရုတ်ရဲ့ဩဇာလွှမ်းမိုးလာမှုကိုရည်ညွှန်းပြီးဘိုင်ဒန်ကကျွန်ုပ်တို့ရဲ့ကမ္ဘာတမိုင်းကြောင်းစာမျက်နှာအများအပြားကိုလာမယ့်နှစ်တွေနဲ့ဆယ်စုနှစ်များအတွင်းအင်ဒိုပစိဖစ်ဒေသမှာရေးသားသွားမှာဖြစ်ပြီးပစိဖစ်ကျွန်းစုတွေဟာအနာဂတ်ကိုပုံဖော်ရမှာအရေးပါတဲ့ခန္ဓာကပါဝင်နေပါတယ်လို့၎င်းကဆိုပါတယ်အမေရိကန်ဟာ၎င်းရဲ့ဒုတိယကမ္ဘာစစ်အောင်ပွဲနောက်ပိုင်းတောင်ပစိဖစ်ဒေသမှာအဓိကကျတဲ့အခန်းကဏ္ဍကပါဝင်ခဲ့ပေမဲ့ဒေသတွင်းအမေရိကန်ရဲ့လစ်လျူရှုမှုကိုကြားဝင်လာတဲ့တရုတ်ကဆယ်မွန်ကျွန်းစုများနဲ့ရင်းနှီးမြှုပ်နှံမှုနဲ့လုံခြုံရေးဆိုင်ရာသဘောတူညီချက်များအခိုင်အမာရယူနိုင်ခဲ့ပါတယ်။တရုတ်ကသဘောတူညီချက်နဲ့ပတ်သက်တဲ့မေးခွန်းများကိုတောက်ကြလေးကဖြေကြားဖို့ညှင်းဆန်ခဲ့ပြီးပစိဖစ်ကျွန်းနိုင်ငံတွေဟာအင်အားကြီးနိုင်ငံတွေရဲ့ကစားပွဲမှာနေရုံလေးတွေမဖြစ်တဲ့ကြောင်းပြောကြားခဲ့ပါတယ်။Pacific ကျွန်းနိုင်ငံတွေဟာရာသီဥတုပြောင်းလဲမှုနဲ့ရင်ဆိုင်နေရပြီးဖွံ့ဖြိုးတိုးတက်မှုရဖို့ American အနေနဲ့ရိုးသားစွာပံ့ပိုးကူညီနိုင်မယ်လို့မျှော်လင့်ကြောင်းဘေကျင်းနိုင်ငံရေးဌာနကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။မြစီမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရန်နာကြပါရယ်ကြည့်ရှုကြကြတဲ့မိဘပြည်သူတို့အချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။